ရှားဒီဥရုပြောင်းလဲမှုကြောင့်ထိခိုက်မှုအများဆုံး10နိုင်ငံစီးရင်မှာမြန်မာကဒုတိယနေရာကပါဝင်နေတယ်လို့ German Watch ပတ်ဝန်းကျင်ထိန်းသိမ်းရေးအဖွဲ့ကထုတ်ပြန်ထားပါတယ်ဒီသတင်းကိုတော့ဦးထွန်းထွန်းသိန်းကပေးပို့ထားပါတယ်ရှင် German Watch ဖွဲ့ကမကြာမီကထုတ်ပြန်ခဲ့တဲ့ Global Climate Risk Index 2025 ရာသီဥတုပြောင်းလဲမှုကြောင့်ထိခိုက်မှုအများဆုံး10နိုင်ငံမှာမြန်မာနိုင်ငံကဒုတိယနေရာကနေပါဝင်နေတာပါ မြန်မာနိုင်ငံက 2012 ခုနှစ်ကစတင်ပြီးတော့ရာသီဥတုပြောင်းလဲမှုကြောင့်ထိခိုက်မှုအများဆုံး10နိုင်ငံမှာဒုတိယချိန်ခဲ့ပြီးခုချိန်ထိတဲ့ဒုတိယနေရာမှာတည်ရှိနေတာလို့ဖြစ်ပါတယ်။တက်တော်ခုတ်ယူမှုတရားစနာပြောင်းတွင်းမှုတွေကြောင့်မြန်မာနိုင်ငံရဲ့ရာသီဥတုပြောင်းလဲမှုဟာဆိုးဝါးလာတာလည်းဖြစ်ပါတယ်။ဆိုတော့ဆရာတို့အားနေနေတာဘာလဲဆိုတော့လူတွေကလုပ်တဲ့အပိုင်းမှာအားနေနေတာ။နော်အဲ့ဒီ readiness ဆိုတဲ့မှာစောစောဆရာတို့လူပြည်သူလူထုပါတယ်အဆိုးဝါးပါတယ်ဟုတ်လား။နောက် media ပါတယ် NGO အကုန်ပါတယ်နော် awareness တွေပါတယ်ဟုတ်လား။ now budgetary ပါတယ်ဟလာဒီဘက်နေမှာဆရာတို့မပြည့်စုံဘူးဆိုတော့ပြရတာပေါ့နော်ဒါဆရာတို့အလွန်တတိထားမယ့်အချက်တစ်ခုလည်းဖြစ်နေတယ်နောက်ပြီးတော့ဆရာတို့နိုင်ငံဟာရာသီဥတုပြောင်းလဲမှုတောင်ခန်းစားတဲ့အဆိုးဆုံးနိုင်ငံမှာဒါသူတို့စိတ်ရင်းရလဲပါတယ်လို့ဆရာတို့လည်းကိုတွေးတွေးနေရတာပဲနော်အဲ့ဒါကိုတော့တစုံတစ်ခုဆရာတို့အလွန်လုံးသိနေဆိုတော့သိကြပါတယ်ကြောက်မီးတွေးတုံလျက်စစ်တပ်အပေးစိတ်ဝင်တွေကထွက
လုပ်မဲ့သဘောတွေရှိနေတာပေါ့နော်ဆိုတော့အဲအခြေခံ principle အပြင်တော့ဒါနိုင်ငံတကာမူနဲ့တော့ဆန့်ကျင်နေတာပေါ့လေအဲဒုတော်ညာလည်းပဲချွန်းချက်လေးတစ်ခုရှိတာကလုံမှ clean go ကိုလုပ်မယ်လို့ပြောတဲ့အခါမှာ clean go ဟာ block အမကကြရှိတယ်လေပေါ့နော်ဒီကဏ္ဍကိုတော့ဆရာတို့လေ့လာသင့်တာပေါ့နော်အဲ့တော့အဲ့ဒါတစ်ချက်ရှိနောက်တစ်ခုကဖန်လွင်တန်းဝင်တိုးတဲ့အထက်မှာဒုတိယအဆိုးဆုံးပေါ့ဒုတိယတာဝန်အရှိဆုံးစိုက်တာပေါ့နော်အဲ့ဒါဘာလဲဆိုတော့ TikTok ပြုံးလာပဲဒါကတော့ဆရာတို့ကကျူးလွန်ပြီးသွားပြီနော်မလိုက်တော့မလိုက်နိုင်တော့ဆိုတော့ဆရာတို့မေးတဲ့မေးခွန်းဖြေရရင်ဘာလို့လုပ်အောင်ဒါလေးလုပ်အောင်ပေါ့နော်ခွန်းသာပြောတယ်ခွန်းသာရုပ်ကျွမ်းတော်သာတုံးတာတွေကိုဆရာတို့ရှင်းရမယ်အားမပေးရဘူးနော်တော့ TikTok ပြုံးလာတွေကိုဒါစီရမယ်ပေါ့နော်ဒါကိုလုံနိုင်တဲ့အလုပ်တွေကအလုပ်တစ်ခုပါပဲ German Watch ဖွဲ့ရဲ့ထုတ်ပြန်ချက်ရကဘာပေါ်မှာရာဒီဥတုပြောင်းလဲမှုကြောင့်ထိခိုက်မှုအများဆုံးနိုင်ငံက Honduras နိုင်ငံဖြစ်ပြီးဒုတိယကမြန်မာနိုင်ငံဖြစ်ပါတယ်မြန်မာအင်းနီးချင်းနိုင်ငံတွေဖြစ်ကြတဲ့ Bangladesh ကအဆင့်4ဗီယက်နမ်ကအဆင့်6နဲ့ထိုင်းနိုင်ငံကအဆင့်9တို့မှာပါဝင်နေပါတယ်ကျွန်တော်ထွန်းထွန်းသိမ့်ပါ